မင်္ဂလာပါရှင်ကချင်လူလိုက်ရေးတမရော်ကရင်အိနဲ့အာနာတိုင်းစစ်ကောင်စီရဲ့တပ်တွေကချင်ပြည်နယ်မှာတိုက်ပွဲတွေပြင်းထန်နေပြီးရွာသားတချို့စစ်ဘေးရှောင်နေရပါတယ်ကရင်ပြည်နယ်ဖပုံခဲမှာရှိတဲ့တပ်မှ၅ဌာနချုပ်ကိုအာနာတိုင်းစစ်အုပ်စုကမတ်လ၂၉ရက်နေ့မှာလေယာဉ်နှစ်စီးနဲ့ဝင်ရောက်ပစ်ခတ်ခဲ့ပါတယ် ပေါင်ကနန်းကျော်ရှိတဲ့ကရင်စစ်ဘေးရှောင်တွေအတွက်အစားအသောက်နဲ့အချက်အလက်အသုံးဆောင်တွေအရေးပေါ်လိုအပ်နေတယ်လို့အကူအညီပေးနေသူတွေကပြောပါတယ်။ကချင်ပြည်နယ်အတွင်းမှာကချင်လွတ်လပ်ရေးတပ်မတော် KIA နဲ့အနာသိန်းစစ်ကောင်စီတပ်ဖွဲ့တွေအကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးစစ်ကောင်စီကကရင်ရဲ့တပ်ရင်စခန်းတွေကိုလေကြောင်းတိုက်ခတ်မှုတွေလုပ်ခဲ့ပါတယ်။မတ်လ၂၅ရက်နေ့အစောပိုင်းမှာကချင်လွတ်လပ်ရေးတပ်မတော် KIA ကအနာသိန်းစစ်ကောင်စီဘက်ကတပ်ရင်မှုတယောက်တပ်ချက်ကြီးတယောက်တပ်သားသုံးယောက်စုစုပေါင်း၅ယောက်လက်ရဖမ်းဆီးမိခဲ့တယ်လို့ အာနာရင်စစ်ကောင်စီတပ်ကဝေဟင်ထိုးစစ်တွေနဲ့တိုက်ခိုက်နေတယ်လို့ဒေသခံတွေကပြောပါတယ်။အလားတူဖာကမြို့တောမော်နှုံခင်ကျေးရွာအုပ်စုထဲကဖော်ဝါကျေးရွာကန်ထရန်ကျေးရွာအနီးတစ်ဝိုက်မတ်လ၂၈ရက်နေ့နံနက်ပိုင်းမှာတိုက်ပွဲဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီနေ့မှာပဲ KIA တပ်တွေကဖာကမြို့နယ်ထဲကတပ်စခန်းတစ်ခုနဲ့ရဲစခန်းသုံးခုကိုဝင်ရောက်စီးနှင်ခဲ့တယ်လို့သိရပါတယ် လက်တုံးပြန်တဲ့အနေနဲ့အာနာတိုင်းစစ်အုပ်စုဟာကရင်တပ်ရင်စစ်တပ်နဲ့ဆက်လေခြေဆိုင်ရာနေရာတွေကိုလေရင်နဲ့တိုက်ခိုက်ခဲ့ပါတယ်။တခြားဒေသတွေဖြစ်တဲ့ဘူတာအုံ၊စွန်ဘရာဘို၊မြစ်ကြီးနားနဲ့လိုင်စာတွားရလမ်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာလည်းတိုက်ပွဲတွေဖြစ်ပွားနေခဲ့ပါတယ်။ ကရင်ပြည်နယ်ဖပုံခဲမှာရှိတဲ့တပ်မ၅ဌာနချုပ်ကိုအာနာရေးစစ်အုပ်စုကမတ်လ၂၉ရက်နေ့မှာလေယာဉ်နှစ်စီးနဲ့ဝင်ရောက်ပစ်ခတ်ခဲ့လို့ထိခိုက်သေးဆုံးမှုတွေရှိပြီးဒေသခံထောင်နဲ့ချီထွက်ပြေးသိမ်းရှောင်နေရပါတယ်။အဲ့ဒီလိုပစ်ခတ်ရမှာနေအိမ်တလုံးမီးလောင်ပျက်စီးခဲ့တယ်လို့အဲ့ဒီအိမ်မှာနေထိုင်သူတွေလည်းထိခိုက်သေးဆုံးပြီး အဲ့ဒီလူရဲ့ခန္ဓာကိုယ်ဟာမီးလောင်ကျွမ်းခဲ့ပါတယ်။အဲ့ဒီပြင်ရွာသားသုံးယောက်သေဆုံးပြီးရှစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကသတင်းထုတ်ပြန်ထားပါတယ်။မတ်လ၁၈ရက်နေ့မှာလည်းမူတော်ခရိုင်ထိုင်းမြန်မာနယ်စပ်တန်လွင်မြစ်ကန်းတဘေးကဟိုကေကြီးပါထဲကိုမွန်းလဲ၃နာရီခွဲအချိန်မှာအာနာတိုင်းစစ်ကောင်စီတပ်ကစစ်လေယာဉ်၂စီးနဲ့၃ကြိမ်တိတိလာရောက်ပစ်ခတ်သွားခဲ့တယ်လို့ဒေသခံတွေကပြောပါတယ် ကျင်းယူတပ်စခန်းတစ်ခုဖြစ်တဲ့တေးကိုထားကိုလည်းစစ်ကောင်စီတပ်ကလေရင်နဲ့လေးကျိန်ထက်မနည်းလာရောက်ပစ်ခတ်သွားခဲ့တယ်လို့သိရပါတယ်။ဟိုကေတေးရခန်ရွာသားတွေကတော့လူမျိုးရွာကိုကြိုတင်ရှောင်သိမ်းထားတဲ့အတွက်အဲ့ဒီပစ်ခတ်မှုအတွင်းတဦးတယောက်မှထိခိုက်ဒဏ်ရာရရှိခဲ့တာမရှိဘူးလို့လည်းသိရပါတယ်။စစ်ကောင်စီတပ်ကလေရင်နဲ့လာရောက်ပစ်ခတ်တဲ့တဲ့ရင်ကြောင့်ဟိုကေကျေးရွာနဲ့မနီမ
ကျွန်တော်တို့ကတော့ကရင်ပြည်နယ်ကိုကယင်ယူတမ်ဟာငါတပ်ဖွဲ့ကနေတိုက်ရောက်သိမ်းယူပြီးရဲ့နောက်စစ်ကောင်စီတပ်ကနေအခုလိုစစ်လေရင်တွေနဲ့ပစ်ခတ်မှုတွေဆက်တိုက်လှုပ်ဆောင်လာတာဖြစ်ပါတယ်ဒီသတင်းကိုကယင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ် ချမ်ပီယံစစ်တပ်နဲ့တပ်ဖြစ်တဲ့RCSS နဲ့SSPP ရဲ့တိုက်ပွဲကြောင့်ဒီဘုံမြို့နယ်ထဲမှာရှိတဲ့နာမခေါ်ရွာဟာလက်နက်ကြီးဒဏ်တွေကြောင့်ဒေသခံရွာသားတွေစစ်ဘေးရှောင်နေရပါတယ်။မက်စလာ၂၄ရက်နေ့မနက်အစောပိုင်းကတည်းကစတင်ခဲ့တဲ့တိုက်ပွဲကြောင့်နာမခေါ်ရွာအတွင်းဘုံတီးတွေကြားရောက်ပောက်ကွဲခဲ့ပြီးဒေသခံရွာသားတွေကြောက်လန့်တကြားထွက်ပြေးခဲ့ရပြီးဒီဘုံမြို့နယ်အတွင်းမှာရှိတ
digane di tibo mu nepo ma shire pongji chau ne ma yane chibi kolo ni cha ya ba de di tadin go shan tan do sin tadin thana ga pe pu tha ra phit ba de ပမ္မမှာစန္ဒပြလူငယ်တယောက်မတ်လ33ရက်နေ့ရက်ထပ်မံတေဆုံးခဲ့တာကြောင့်ကချင်ပြည်နယ်အတွင်းစစ်အာဏာသိမ်းပြီးတဲ့နောက်တေဆုံးသူ10ယောက်ထိခိုက်ဒဏ်ရာရရှိသူ100ယောက်နဲ့ဖမ်းဆီးခံရသူ200ယောက်ရှိပြီလို့ဒေသခံတွေကပြောပါတယ်။
တေဆုံးသူတွေကတော့မြစ်ကြီးနာဗမောမိုးညင်းဖားကန်းနဲ့ဟိုဘယ်မြို့နယ်တွေကဖြစ်ကြပြီးဂျီအစ်စ်တွေနဲ့ပြတ်သက်တာတွေရှိနေပြီမဲ့ဒီကနေ့အချိန်ထိဆန္ဒပြပြည်သူတွေကတော့နီလန်းမျိုးစုံနဲ့ဆန့်အနာရှင်ကိုဆန့်ကျင်နေကြပါ မက်စလာ32ရဲ့နေ့ကတေဆုံးခဲ့တဲ့မြစ်ကြီးနာမျိုးရမ်ဘူရက်ကွက်ကအသက်23နှစ်အရွယ်အစ္စလမ်ဘာရာဝင်ကွန်မြူမင်းတူရဲ့ရုတ်အလောင်းကိုလည်းစစ်တပ်ကအသိအကျက်တောင်းယူခဲ့ပြီးရုတ်ကွက်အတွင်ကနေအိမ်တချို့ကိုမိရှို့ဖျက်ဆီးခဲ့တယ်လို့ဒေတာခံတွေကပြောပါရယ်စစ်အာဏာသိမ်းပြီးတဲ့နောက်ဖေဖော်ဝါရီလ3ရက်နေ့ကနေဧပြီလ4ရက်နေ့အထိစစ်အာဏာရှင်တော်လှန်ရေးຫນွေဦးတော်လှန်ရေးကာလ
Yetin, AAPP, the Den Topian Tabare. ကျွန်မနဲ့မြစ်ကြီးနားမြို့မှာမက်စလာ29ရက်နေ့ကဖန်စီခံရတဲ့ဒေတာအခြေစိုက်တဒင်းထောင်တရားကိုပုံမှန်9000ကကြာကြာကြီးနဲ့အမှုဖွင့်တရားဆွဲလိုက်ပြီဖြစ်ပါတယ်။မြစ်ကြီးနားအခြေစိုက်74မီဒီယာတဒင်းထဏာကအမျိုးသမီးတဒင်းထောင်မှတ်ချက်ပုံနဲ့ကစ်ချင်ဝေ့ဗ်တဒင်းထဏာကအမျိုးသားတဒင်းထောင်ကိုလာရိုရိုကိုအေပီလာ၁ရက်နေ့ကနိုင်ငံတော်အကြီးညိုပြည့်စင်မှုရာသတ္တိဥပဒေပုံမှန်9000ကကြာကြီး
a jump at Pukin, Kayabi, and now, the Dinhao Nayago, Yaina, Pansy Dwara, Pedelo, Nimian, the Deria, Yoare. Tapuquemu, Sedari, a low tower, Machibua, no moody, pare, upri, poma, hatonya, nagachine, Pitan, seeing Kayaye, a miso, town and a netti, Jacayana Mare. Sitaga anatemidena, epila neyene tea, Nimananga doa, Pansi Kayare at the Dinta, Nasa Chaya, Lansen Paytain Kayare at the Dintana, Nakushibi, the Yasuzu Kanayare at the Dintana, the Kushibi Pedelo, between Chesai, the Dinta Repusu Tara scene with Yat the Yavare. Tonganan Joshi, the Kayan Subisha, to a sad down here, a chart, don't some busy a yebo, lo and idello, a kuni pinny to riap yovare, did the dingo, so we are the subitavare. Kim Yoda, see you, can you name? Sick on see Tedo Jap, people are great, take very job. Can you tim hanga, area dreamashide, Jariga? Did I get down cheese, Sibilu, I go to be dish on the jabi, yebo, kuni do lo and idello, diabare. ပါကလန်နေကအိုကီကလာတော်ရဲမှာတော့နှစ်တောင်းကျော်တဲ့အဲ့ဒီဘက်မှာလည်းအရန်ခက်ခဲတဲ့အခုဆိုရင်အစားတောင်မရှိတော့ဘူးအရန်ခက်ခဲနေတာဟုတ်တယ်ဘလို့ကူညီရမလဲဆိုတာအခုလမ်းကြောင်းရှာနေတော့မှာပဲတိုက်ပွဲတွေကြောင့်ခင်ယူတက်မဟာငါဧရိယာအတွင်းကတကောတူဘောရွာဒီဖိုးနိုရွာတဒါဒဲရွာတေမူဒဲရွာစတဲ့တန်လူမြင့်နဲ့မနီးတဲ့ကျွရွာတွေကပြည်သူနဲ့တောင်းကျော်ကလည်းတောတောင်ထဲမှာထွက်ပြီးတင်းရှောင
ကိုယ်ကလို့ရွာစားတဲ့တန်လွင်မြကန်နဲ့နီးတဲ့ကျွာတွေကစစ်ဆောင်တွေဟာထိုက်ဘက်ချမ်းကိုထွက်ပြီးတင်းဆောင်ခဲ့ကြပြီမဲ့ထိုင်းဆူရကလက်မခံဘဲပြန်လဲမောင်းထုတ်ခဲ့တယ်လို့ကရင်အရေးပဲအဖွဲ့အစည်းတွေကပြောပါတယ်။ဒါကြောင့်လက်ရှိအချိန်ထိတန်လွင်မြကန်နာနဲ့တော်တဲ့တောင်ထဲမှာနေထိုင်နေရတာပါ။ ဒီကအခုတန်တူမြကန်ပင်နာမှာလာနေကြတာရှိတယ်။ထိုင်းကသူတို့ကိုဝန်ခွင့်မပေးဘူး။ထိုင်းတက်မှာနေဖို့ကိုထိုင်းဆွေရကခွင့်မပြုသေးဘူး။အခုကနှစ်ထောင်ကျော်ပြီ။အခုကတန်တူမြကန်နာမှာရောက်လာတာကစစ်ဘေးရှောင်2000တရာ88ရောက်။ထိုင်းဘက်မှာတော့စီးရင်မရှိဘူး။ထိုင်းဘက်ကဝင်လာတဲ့စစ်ဘေးရှောင်တွေကိုမောင်းထုတ်လိုက်တယ်။အကုန်လုံးကိုမောင်းထုတ်လိုက်တာပါ။မနေ့ကသူတို့ကစစ်ဘေးရှောင်ကို ထိုင်းရနာပိုင်တွေကစစ်ဘေးရှောင်တွေအတွက်ထိုင်းမြန်မာနယ်စပ်မှာနေရာစခန်းတွေပြင်ဆင်ပေးထားပြီးစစ်ဘေးရှောင်တွေကိုလက်ခံသွားဖို့ရှိကြောင်းတတိမီဒီယာမှာပြောဆိုထားပေမဲ့တကယ်တမ်းထွက်ပြေးလာတဲ့အခါမှာလုံခြုံရေးတပ်ဖွဲ့တွေကတန်ဆူကြိုးတွေနဲ့ကာယံထားပြီးပြန်မောင်းထုတ်တယ်လို့သိရပါတယ်။ကရင်စစ်ဘေးရှောင်တွေအတွက်အရေးပေါ်လိုအပ်နေတဲ့ဆန်နဲ့ကုန်ချောက်စားကြတွေကိုလည်းထိုင်းစ
ါတယ်ဒီကဦးနေလိုပါဝဲတာဦးကဒူးမနော်လတ်အဝဲကော်ပူလာ
Tuh iye bo lu an ni ra, na bo ni ha pi de. Belu pi lu le su ro, se kong si te dui ka li ne la pi lu li. Ara jao, thai su ya o mi da ye kan chi na ga, se xiang rui gu ke ta khan na bo no, ku long bu duwe. Thai su ya ni ne se bi xiang rui gu, thai na ngan ne gu wen kuen bi zi ji ma re. E lu miu ke ta khan na la ya ku long ne ka ma na ngan ga ni ne. Gong jia me gong jia si dui gu, thai su ya gu gu ni bi zi ji ne. Lu da jen san na tau ta mu a gu ni bo no. Biro, yuen nga be pipi, nengen nga be pipi, kuni tau pa muri, bebu lu ya ang thai su ya ne, saka hapyo bebu bo. Sebe jau trabi ti shang la re, sebe dukha de rita ma, nga do api, kli tenge, kongo sang mi khen, te ji yue u ri ne, nama chandu re le pa si ne bi, turo dwe ne zi ane api, ji ne sa tau re lu e ni re lo, ki yin ye pe pwe si dwe ga su ba re. Pigare Mesla Nasakonia Nega, Gimuda Sio Kenu Timhanga, Anade Sikonsi, a yebari dust can't cook, we out take it, they might be there now. Sikonsi Terune, Kenu Timhanga do just see Timamuri Pomoshila be, Taipuri Pinders of Pipala de Dre, Dida Kenriga, Timiman Nesashi telling me can not a shawne, Dore don't have him a trebby, Tisha Nijada Pibarakamia. Asisingo, Jishu Abi Nida, Mibavi Duba, Shuela, Tami, Zapasition, Nodabadi Lutima, Samuel Jishu Tapo Dido Ye, Dida Bessisingo, Yanakum Pubashin.